ဆရာတို့ပါတီကိုဟိုမပုံတဲ့ခွင့်ညင်းပယ်တဲ့ကိစ္စလေးပါဆရာဒီဟာကပေါ့လေဘလို့အရင်ဒီကြောင်းဒါ UEC ကညင်းပယ်တယ်လို့ဆရာတို့မြင်မိတယ်လဲပေါ့လေအဲ UEC ကအကြောင်းပြောလာတော့ဝန်ကြီးကလည်းစုံစမ်းလို့အကြောင်းတယ်အဲပုံမှန်ခွင့်နဲ့ဒီဆောင်တွေပါတယ်သူတို့ထုတ်ပြန်ချက်အဲပုံမှန်ခွင့်မှာကဒီဝန်ကြီးကအဖွဲ့အစည်းနဲ့ချက်တော်တယ်တော့ဒီဒီကြားမွေလည်းအဖွဲ့အစည်းနဲ့တိုင်းရိုက်ကိုလည်းကောင်းကောင်းပဲပြီးတော့လည်းကောင်းအဆက်တွေရစားတဲ့အချက်လေးချက်ပါလေအဲ့ဒီအချက်လေးချက်ကတကူပုံနဲ့ညီဆွေနဲ့အဲ့ဒါပုံမှန်ခွင့်နဲ့ညီဆွေနဲ့ပေါ့လေအဲ့ဒါကြောင့်ဒီမပုံတင်မတိရကိုညင်းပယ်တယ်ဆိုပြီးတော့အဲ့ဒီလိုတော့ဒီလိုကြီးရေကောက်ပတ်ကိုရှင်းမှာထုတ်ပြန်ထားတာတော့ကျွန်တော်သိပါတယ်သူတို့ဟိုယူစီပြောသလိုပဲပေါ့လေဒါတကယ်ရောညီဆွေနဲ့နေသားမှာရှိနေလို့လားဆရာတကယ်တကယ်ညီဆွေနဲ့ဆိုလို့ရှိရင်လည်းကျွန်တော်တို့ကတကယ်လောက်ရှိနေလို့ဆရာရဲ့အဲဒီတော့ခင်ဗျားတို့ကတကယ်တကယ်ဒီနိုင်ငံရေးအရာနိုင်ငံရေးပါတီတွေအနေနဲ့ PMB ကရခိုင်ပြည်မှာလည်းအဆစ်ဆစ်ကူပြန်လှန်တိုင်းလာတဲ့ဒီထောက်ခံဆုံးပါတီတွေအနေနဲ့ကျွန်တော်တို့ကလုံလုံလပ်လပ်ရှိရဲဟိုစိတ်ကောင်းစီစဉ်လာရှိရဲနိုင်ငံရေးပါတီတွေရဲ့အနေနဲ့တန်ဖိုးထားတဲ့ဆိုလို့ရှိရင်တော့ဒါကျွန်တော်တို့ကပတ်ပုံနဲ့ချက်ခါတာလည်းတကူတောက်ရှိပါရှိပြီးပါရှိပြီးတော့ခင်ဗျားတို့မလိုအပ်တဲ့သူကျွန်တော်တို့ကိုပြန်ပြီးတော့ထောက်ပြနိုင်တဲ့အရှိန်လေးကြီးအများကြီးရှိခဲ့တာပဲအခုမှကျွန်တော်တို့ကိုဘာဖြစ်လို့ဒီအခြေအနေနဲ့ပုံမှန်ကနေနီးစွမ်းနေပြီးတော့လုပ်တယ်ဆိုတာကတော့ဒါနိုင်ငံရေးပါတီတွေအပေါ်မှာကျွန်တော်တို့ဘက်ကကြည့်ရင်တော့ဒါလူလူလလဖြစ်ပြီးတော့ရှိတဲ့ပုံမပေါက်ဘူးကျွန်တော်တို့ကတော့လူ25ယောက်ဒီပြီးပြီးတော့ကျွန်တော်ရှောက်ထားလိုက်တာပဲအဲတော့ကျွန်တော်တို့ပကကတော့ဒီတခုရှင်းအနေနဲ့ကတော့ဒါဒီဥပဒေနဲ့ဆိုင်တဲ့အဖွဲ့အစည်းတွေနဲ့ဆက်သွယ်ညှိနှိုင်းနေကြတဲ့လူပုဂ္ဂိုလ်တွေကကျွန်တော်တို့ကတော့ခုအမတိကိုပကတော့ဒီလိုအကြောင်းတရားဆိုတော့အဲ့ဒါတော့ကျွန်တော်တို့လည်းမပြောတတ်ဘူးဆရာဒီကိစ္စမှာပေါ့လေဆရာတို့အနေနဲ့ရော UC နဲ့တွေ့ဆုံတာမျိုးစာပို့ပြီးတော့ပြောဆိုတာမျိုးရောလှုပ်ဆောင်တော့နေတာရှိလားပေါ့လေဖြည့်ချင်းချက်မျိုးအဲ့ဒါကတော့ကျွန်တော်တို့က PMB မှာဒီဥက္ကဋ္ဌတို့အစီအစဉ်ပြည်မှုနဲ့အခုဒီပါတီတီချုံလူရချင်းမှာလည်းဥဆောင်မှုကလုပ်ခဲ့ပုံမှုရှိပါတယ်ကျွန်တော်တို့ကတော့ဒါဟိုပါတီကဒီဘွာဒါအီးအခုဆောင်ကော်မတီနဲ့ပါဖြစ်တယ်ဒီလိုတာဝန်ကြီးတဲ့အနေအားလည်းမဟုတ်တဲ့ကဲဒီတာဝန်ရှိတဲ့ပုံပုံဒီကတော့စီစီရှင်လဲစီစီမှာပေါ့ဒီစီရင်ပဲထားလိုက်နေကြတယ်ထားပါလိမ့်မယ်အဲ့ဒါတော့ဒီတာဝန်ရှိတဲ့ပုံပုံဒီရဆုံးဖြတ်ချက်ပုံမှန်ပုံပြတ်ချင်ပါလေဒါ SAC ရတော့မကြခဏပြောတာဒီနိုင်ငံကြီးပြည်ထနာကိုနိုင်ငံကြီးနဲ့ဖြည့်ရှင်းကြဖို့တို့ပြောတာပေါ့လေခုနိုင်ငံကြီးပေါင်ကျဲပြီးတော့စစ်ပေါင်ကျင်းလာဖို့ဆိုရင်တော့ဆရာတို့လို့ဒါတိုင်းဒါ AIG ပါတီတရအနေနဲ့ပေါ့လေဒါမျိုးတွေပါလာအောင်သူကမဆွဲခေါ်ပဲနဲ့ပါဖြစ်လို့ညင်းပယ်ရတယ်လဲလို့ဆရာတို့ကတုံ့တမိလေရ။အဲဒါကကျွန်တော်တို့ကတော့နိုင်ငံရေးပါတီတရအနေနဲ့တောက်ဆော့ဥပဒေနဲ့ဒီလက်တီခဲတဲ့ပါတီဆိုတာလည်းတကယ်မပြီးလို့ရှိပါတယ်။အခုလည်းကျွန်တော်တို့ကပါတီတီထုံးလို့ဒီပြည်သူတွေရှိနေပြချမ်းတဲ့ဥပဒေနဲ့အရင်ကပုံကျင်းချောက်ထားမယ်ဆိုတဲ့အတွက်ကျွန်တော်တို့ကချောက်ထားခဲ့တယ်။ဥပဒေနဲ့အရင်ဆောင်ရွက်ခဲ့တယ်။အဲကျွန်တော်တို့ကတော့နိုင်ငံရေးကိုနိုင်ငံရေးဒီလေဝဲဒီမှုပြုစီအရာဥပဒေနဲ့အရင်နိုင်ငံရေးအရာအထူးထုံးပတ်ပေါ်နဲ့ဒီမဲ့ရှင်ရဲ့ပြည်တော်နိုင်ငံရေးရဆောင်ရွက်စီခြင်းနဲ့နိုင်ငံရေးပတ်သက်တဲ့ဒီကူနိုင်ငံရေးရဆောင်ရွက်စီခြင်းလို့ကျွန်တော်တို့ကနိုင်ငံရေးပါတီတည်းရဲ့အနေနဲ့ရည်တည်ပြီးတော့ပြောခွင့်ရှိခွင့်အကြံပြုပိုင်ခွင့်တော်မှာတရားဝင်ဒီဒီမဲ့ရှိတဲ့ကူရအောင်ကျွန်တော်တို့ကကျူးပန်းနေဥပဒေနဲ့ကျူးပန်းနေတာပဲအခုလိုညှိပယ်လိုက်တဲ့ကိစ္စကတော့နိုင်ငံရေးကိုနိုင်ငံရေးလူအရာဆောင်ရွက်လူရဲ့ပါတီကြီးတဲ့တော်တော်ကိုဒီစိတ်ကောင်းစည်းကမ်းနဲ့ဒီကံပြီးတော့လုပ်ပြပုံမပေါ်ဘူးကျွန်တော်တို့အလွယ်တကူပဲပါတီတရကိုဘယ်လိုသဘောထားလဲသူလည်းသဘောထားအခြေအနေနဲ့ကလည်းကျွန်တော်တို့ကတမကန်တယ်ဒါဖြစ်စဉ်နဲ့တို့တော့ကျွန်တော်တို့အမြင်နဲ့အဲ့လိုမချင်းအမှန်ကတကယ်တကယ်လူသားလို့သူဖြစ်ရတော့ဒါဤနိုင်ချင်းခဲ့ရမယ်လို့ကျွန်တော်တို့ကတော့အဲ့ဒီခံရပါဒါဆရာတို့ AMP ပါတီအနေနဲ့မဟုတ်ဘဲနဲ့တခြားပုံစံမျိုးရောဟိုဆက်လုပ်သွားဖို့အနေဒါရှိတာကြအဲ့တော့ကခုနတင်ကြသလိုပေါ့ပါတီမှာလုံနိုင်ခိုင်နိုင်ရဲ့ပါတီတာဝန်ရှိတဲ့လူတွေအနေနဲ့ဘယ်လိုဆုံးဖြတ်မလဲကျွန်တော်တို့ကတော့မိချီလနာခံခံမမယူတည်ခဲ့တဲ့အကြည့်တရအနေနဲ့ကတော့ဒါခုမပြူလေကျွန်တော်တို့ပါတီအနေနဲ့ဒါချစ်ချစ်လေးလေးနဲ့ခံခံမမနဲ့ရှိနေတာပဲကျွန်တော်တို့မှာပါတီဝင်တွေလည်းရှိတယ်
ဟိုနိုင်ငံရေးယုံကြည်ခြင်းနဲ့မျိုးစွဲရေးစိတ်ဓာတ်ခံမာတဲ့ပါတီတူလည်းရှိတယ်အဲ့ဒါကြောင့်ပါတီတင်ပွင့်မရတဲ့အတိုင်းပြည်အတွက်သူအဲ့အချိန်မှာဥပဒေနဲ့ဒီနိုင်ငံရေးကအခုကတော့ဒါနိုင်ငံရေးရဆောင်ရနိုင်ငံအရှိကရှိနေပါလိမ့်မယ်အဲ့ဒီတော့ဒီဆက်လက်ပြီးတော့အတော့ဘယ်လိုပုံစံနဲ့သွားမလဲဆိုတာကတော့တောင်းဆိုတဲ့လူတွေကဟိုပြုစုပြီးတော့ဒီနိုင်ငံတော့ဆုံးဖြတ်ကြလိမ့်မယ်လေဒီပါလိမ့်ဒီဆရာတို့ပါတီမှာပေါ့လေဒါအရင်တုန်းကဒီပါတီဝင်အဖြစ်ကနေနှုတ်ထွက်ပြီးတော့ဒါလက်နက်ကင်အဖွဲ့အစည်းနဲ့ပူးပေါင်းသွားတဲ့အရာတွေရှိတယ်ပေါ့လေဒါပေမဲ့ဒီအခုဆရာတို့မှတ်ပုံနဲ့ပြန်တင်ကြတဲ့ပါတီဝင်တွေကြတော့နိုင်ငံရေးပြည်ထောင်နိုင်ငံရေးနီးနဲ့ဖြည့်ရှင်းမယ်ဆိုတဲ့တဘောထားရှိတယ်လို့မှတ်ယူရတာပေါ့လေဆိုတော့ဆရာတို့ပါတီကိုဒီလိုညှင်းပယ်လိုက်တဲ့အတွက်တစ်ဖက်ကိုမဖြစ်သွားဘူးလားပေါ့လေတွန်းပို့သူလိုမဖြစ်နိုင်ဘူးလားပေါ့လေဆရာအကျဉ်းတို့ကတော့ဒါလက်နက်ကင်ရဲ့အရှိအနေအပေါ်မှာဒီလိုပါဒီကလည်းနိုင်ငံကြီးကိုနိုင်ငံကြီးတည်းဖြစ်ရှိမှုတွေကတိုင်းမှန်နဲ့ဆက်ဆံမှုရည်ကြည်ကြရပါဖြစ်တယ်။အဲ့ဒါကြောင့်အခုလိုကျွန်တော်တို့ညစ်ပြနိုင်တယ်ကျွန်တော်တို့ကတော့ဒါအဲ့ဒီလိုကိုနိုင်ငံကြီးလူကိုပြစ်တယ်ပြီးတော့တခြားမိန်းကလေးကိုချင်းချင်းပေါ့ချင်းချင်းရှိမှုကျွန်တော်တို့ကတော့နိုင်ငံကြီးကိုနိုင်ငံရဲ့အရာပဲဖြစ်ရှိရှင်နဲ့ဟိုခိုင်မာတဲ့ခိုင်ဖြစ်ရှိတယ်အခုလိုညစ်ပြလိုက်တာကတော့ဒါနိုင်ငံရေးအရာလုံးချော်တယ်နဲ့အားလုံးတခုကိုဒါလည်းလည်းတဲ့ဖြစ်တယ်နိုင်ငံကြတဲ့နိုင်ငံရေးကိုနိုင်ငံရေးနည်းဖြစ်ရှိနိုင်တဲ့အားလုံးအတွက်လည်းခိုင်မာတဲ့ဟိုလူမှုပေါင်းပေါင်းအများဆုံးရတဲ့ပါတီတွေကိုခုလိုဖြစ်ပေလိုက်တဲ့အတွက်ဒါအားအနေနဲ့ဆုံးယူသွားလာပေါ့အားယူသွားတဲ့အရှင်တို့ကျွန်တော်တို့ပြောပါတယ်